ဒီကနေ့မှာတော့ရေရရလဲရှိတယ်ကြိုက်တယ်လို့အစင်ကပြေမလာဘူးဟုတ်လားအဆဆရရစီးပွားရေးအဆငွေကြီးရအဆုံးအဆဆရရဆရာရဲ့ဘာကြောင့်အစင်မပြေမှမသိဘူးဟုတ်လားအစင်မပြေမှမသိပဲဟုတ်လားဟိုလောက်သမီးကလည်းအိတ်ပေါင်နဲ့ဖားခောက်တယ်လို့ပဲဟုတ်လားဆရာရဲ့အချာသမီးကမိသားစုကအိမ်ရှိတာ9ယောက်4ယောက်လောက်ကအလုပ်လုပ်တယ်ဒါပေမဲ့လည်းပြဆရာငွေဟာအကျွေးနဲ့စရင်မရှိတဲ့အဆရှိတဲ့သူတွေအတွက်ဘာလို့လို့ငွေကြီးရအဆလက်ပိတ်နိုင်တဲ့အဓိကအချက်တွေအရာဘာတွေလဲဆရာကြီးဆိုလို့ရှိရင်နံပါတ်1တစ်ချက်ငွေကြီးစီးပွားရေးအဆဆအရာရဟုတ်လားရေရရာရှိတော်လဲအစင်မပြေဘာလို့လို့ငွေကြီးအစင်မပြေတဲ့သူတွေကိုကိုယ်တိုင်တတိမထားမိပဲလက်ပိတ်သွားနိုင်တဲ့အချက်တွေနံပါတ်1တစ်ချက်ဟုတ်လားအရာဘာလဲဆိုတော့မိမိအိမ်ကဖခင်ကျောင်းဆောင်ပေါ်မှာเนาะနံပါတ်1တစ်ချက်ဆရာပြောမယ်เนาะမိမိအိမ်ကဖခင်ကျောင်းဆောင်ပေါ်မှာဝိစာတို့ဘိုးတော်တို့နတ်တို့ဒီလိုဟာမျိုးတွေတင်ထားကိုးကွယ်လို့ရှိရင်ခမရတို့ကြိုက်တလောက်စီးပွားရှာကြိုက်တလောက်မူပြအောင်ရေရာရှိအစင်မပြေနိုင်ဘူးเนาะအခြားသောပုံကိုယ်တွေတွားကိုးကွယ်မိရင်ကြိုက်တလောက်ရေရာရှိအစင်မပြေနိုင်ဘူးเนาะဇာပြန်ပြောမယ်เนาะမိမိအိမ်ကဖခင်ကျောင်းဆောင်ပေါ်မှာအစင်မပြေတော့ရင်အရင်ဆုံးကြည့်ကြည့်ပါဖခင်ကျောင်းဆောင်ပေါ်မှာဘိုးတော်တို့ဝိစာတို့နတ်တို့တိုက်တို့အတွင်း38မိအပြင်38မိဒီလိုမျိုးအဆရှိသောပုံကိုယ်တွေဒီလိုပုံကိုယ်မျိုးတွေကိုဘုရားကျောင်းဆောင်ပေါ်မှာတဒန်းနဲ့တင်ထားမိတဲ့အခါတတချက်လုံးဝဘလုံးမကိုကြိုက်တဲ့အိမ်အဲ့ဒီအိမ်ကြိုက်သလောက်ရရရှိကြိုက်သလောက်စီးဝါတက်အောင်ကြိုးစားနေစီအစင်မပြေနိုင်ပါဘူးဘုရားကျောင်းဆောင်မှာဘဂဝါအတုမရှိဘုံတော်လျှောက်ပါနေပြည့်စုံတော်မူသောမြတ်စွာဘုရားအရှာပါတာတွေရှိလို့ရှိရင်လေဟလာမိမိတို့ယုံကြည်ရာဘုရားသခင်ရဲ့ပုံမှာအရှာနဲ့တိတိုက်တိအရှာသောပုဂ္ဂိုလ်တွေဘာမှမထားပါနဲ့ကဲဂုံဂုံပြောလိုက်မယ်ဘိုးဘိုးအောင်တို့ဘုံမင်းအောင်တို့ကအစဘုရားကြောင်းဆောင်ဖို့ဘုရားနဲ့တဒန်းနဲ့ထားပြီးကိုးမကွယ်ပါနဲ့ကိုးခွယ်တဲ့အိမ်ဟာခမရတို့ကြိုက်တဲ့လောက်ရေရာရှိကြိုက်တဲ့လောက်လက်ပွင့်အောင်လို့အစင်မပြေနိုင်ပါဘူးနော်အဲဆိုတော့မိမိအိမ်ဟာဘုရားကြောင်းဆောင်ပုံမှာထားလို့ရတယ်နံပါတ်1နော်အရာဘာတွေထားလို့ရလဲကောင်းပြီနံပါတ်1ဘလူရာမျိုးတွေထားလို့ရတယ်လဲဆိုတော့ဖယားကဲနိဗ္ဗာန်ကိုသွားတဲ့သူချင်းတူတူယဟန္တာမထေရမြတ်ကြီးတွေထားလို့ရတယ်ပစ္စည်းကားဗုဒ္ဓယဟန္တာဓာတ်တွေကိုထားပါရပါတယ်ကဲဂုံဂုံပြောလိုက်မယ်ဖုံကြီးဝတ်ထားတဲ့ခမရတို့ပုံတော့ဖယားကြောင့်တော့တင်ထားလို့ရတယ်နော်ဖုံကြီးဝတ်ထားတဲ့ဖယားဟာလာခမရတို့ရဓာတ်ပုံကျုပ်ရဓာတ်ပုံအစရှိသောယဟန္တာမထေရမြတ်ကြီးတွေဆရာတော်ကြီးတွေဟာလာမိမိတို့ကိုယ်တိုင်ယဟန်ဝင်းတဲ့ပုံတွေထားပါဖယားကြောင့်ဆိုတဲ့တန်းဒါပေမဲ့ဖရာကျောင်းဆောင်ပေါ်မှာထားလို့ရတယ်ဖရာပြီးတဲ့အခါရှင်တိဝရီတို့ရှင်ဥက္ကပုတ်ထားပါเนาะမိုင်းမွန်ဆရာတော်အစရှိတဲ့ဗောဓိမြတ်ဆရာတော်အစရှိတဲ့မိမိတို့ယုံကြည်အားကိုးတဲ့ဆရာတွေကိုတခါတည်းတင်ထားလို့ရပါတယ်ဒါပေမဲ့ဘိုးဘိုးအောင်တို့ဘိုးမင်းကောင်းတို့မင်းဟောလာကိုကြီးကျော်တို့အိမ်တွင်းတို့အစရှိတဲ့သူမျိုးတွေ ਨੇ တဒန်းနဲ့ဖြစ်နေတာမျိုးအဲ့အိမ်ဘာလှုပ်လှုပ်စင်မလဲဟာတဒန်းနဲ့ဖြစ်မနေပဲနဲ့ထားအောင်เนาะတဒန်းနဲ့ဖြစ်မနေနဲ့ပဲထားအောင်ဖခင်ကျောင်းဆောင်မတင်ထားရင်အစင်မပြေနိုင်ဘူးဗျာဘာကြောင့်တဒန်းနဲ့ထားလို့မရတော့ဂုံဂုံပြောလိုက်တယ်เนาะခမရတို့ကိုကိုွယ်တဲ့ဘိုးဘိုးအောင်ဘိုးမင်းကောင်အဆရှိတဲ့ပုဂ္ဂိုလ်တွေဝိစာတွေဂျွန်းမြအောင်တော်တဲ့ဝိစာအရိယာပုံစံအင်းဝိစာသမဝိစာပေါ့ဝိစာဘလို့ဝိစာမျိုးမဆိုဟာလာဆရာလည်းအခုမှလွှင့်တာကမထက်တော့ဝင်ပဋ္ဌာန်းညွှန်တယ်ဟုတ်လားဘလို့ဝိစာမျိုးမဆိုဘုရားကျောင်းဆောင်ပေါ်တဒန်းနဲ့မထားပါနဲ့ခမရတို့အိမ်လီလက်အင်မတန်ပိတ်ပါတယ်နော်အတုမရှိတဲ့တူဒီတော့လူဟာလောကမှာအတုမရှိတဲ့သူဟာဘဂဝါဖုံးတော်လျှောက်ပါနေပြည့်စုံတော်မူသောမြတ်စွာဘုရားဟုတ်ပြီလားဘုရားနဲ့နိုင်ရှင်လို့ဘယ်သူမှမရဘူးနော်ဘုရားနဲ့ဒန်းလို့ဘယ်သူမှမရှိဘူးဟုတ်လားဒါကြောင့်မလို့ဘုရားကျောင်းဆောင်ပေါ်မှာအရှာပုဂ္ဂိုလ်တွေတွားပြီးမထားပါနဲ့မနေနိုင်ပါဘူးခမရာเนาะမနေနိုင်ပါဘူးအတ္တိပုဂ္ဂိုလ်ဒါကြောင့်မလို့ခမရာတို့လက်ပိတ်သွားစေတယ်เนาะကဲတစ်တစ်ချက်ပြီးပြီဆိုဇာနှစ်တစ်ချက်ဆက်ပြောမယ် तू ဟာတတိယရလာမရပါဘူးခမရာเนาะဇာငယ်ဆိုရွှင်ကျော်အိဆာတရမဟိတိစေဂိုင်းတော်ဝင်တယောက်ဖြစ်ပါတယ်เนาะရွှင်ကျော်အိဆာတရမဟိတိစေဂိုင်းတော်ဝင်ဖြစ်တဲ့အပြင်ဇာတို့ဟာဟာလာဟိုဝိစာရိယအစနမင်းကြီးလေးပါအစတထယာနာဝိယုနာကဝိယုပခကုဝေယဆိုသောနမင်းကြီးရအစဟာလာသူရတတိမေတော်ကအစဆရာတို့ထားပါတယ်သို့တော့
အနေအမိအထားသူမှန်ဖို့လိုပါတယ်မရပါဘူးခင်ဗျာဘုရားဆင်ပေါ်မှာဆိုရင်ဟုတ်လားဆရာကြီးမှာတခါအမျိုးသမီးတယောက်လာတယ်သူရတတိနန်းဆောင်လေးဘုရားဆင်ပေါ်ထားတယ်ဆရာပြောတယ်နော်ဇာတာဟာဘာကြောင့်မှမသိအစဉ်ပြေရမယ်ဒါပေမဲ့ဘာလို့မပြေတော့အတွေ့အကြုံလေးနဲ့ပြောပြမယ်နော်ဘာလို့မပြေလဲဆရာပြောတယ်ခင်ဗျာအိမ်ဘုရားကျောင်းဆောင်ပေါ်မှာဘိုးတော်တွေဘာတွေနဲ့တီထားတာမထားဘူးဒါမဲ့ဆရာသူရတတိမေတော်တော့ရှိတယ်ကောင်းပြီသူရတတိမေတော်ရှိတော့ဆရာကလည်းကျမဘလို့စွန့်အောင်လဲကဲသူရတတိမေတော်ကိုစွန့်လိုက်လို့ပြောတယ်ကျွန်တော်ကိုယ်တိုင်ကိုးကွယ်တဲ့ဟာလာကျွန်တော်ကိုယ်တိုင်ကိုးကွယ်တယ်နော်ကိုးကွယ်တဲ့အရာကိုကျွန်တော်စွန့်ခိုင်းတယ်ဘာကြောင့်စွန့်ခိုင်းလဲဖယားကျွန်တော်ဝိစာလဲကိုးကွယ်ပါတယ်ဒါပေမဲ့ဖယားတရားတန်ခါတီးဟူသောယရနာသုံးပါးကိုကျွန်တော်စီးကပ်ပါတယ်နော်ဘိုးတော်လဲကိုးကွယ်တယ်ဝိစာလဲကိုးကွယ်တယ်နမင်းကြီးလေးပါလဲကိုးကွယ်တယ်ကိုးကွယ်ခြင်းဟာကိုးပြီးရင်ကွယ်သွားမယ်အလို့ကိုးပြီးရင်ကွယ်သွားမယ်အလို့ပဲဒါကြောင့်မလို့ပါခင်ဗျာနော်ရံငယ်ပြောတာလက်ခံတယ်ဆိုလက်ခံတယ်မတိလို့တိတယ်ဆိုတိတယ်မှန်သွားပြီနော်ဘာကြောင့်ကိုးကွယ်တော့ကိုးပြီးရင်ကွယ်မှာဝိစာဆိုတာဘာလဲလွယ်လွယ်လေးပဲတွေးလိုက်ဝိစာဆိုတာဟာလာခင်ဗျာတို့ကိုးကွယ်တဲ့ဝိစာဆိုတာအလွယ်လေးပဲဟာလာဟိုကျွန်တော်တို့ဒီရဟာလာကောရမမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးရဲ့တရဏနဲ့ငါးထောင်တွဲမှာတရဏကြီးမကွယ်မပြောက်သွားအောင်ထိမ့်သိမ့်စောင့်ချောက်တဲ့သဘောလိုပဲမှာလားဝိစာဘာကြောင့်ဖြစ်အောင်ပြက်လဲနော်ဝိစာဆိုတာအတိပညာတစ်ခုကိုစွမ်းကုန်အောင်တက်မြောက်ရှင်းလို့ခေါ်ဟာလာဝိစာနမနဲ့ဆောနာအကူတရားမေးလိုက်တယ်နော်ဆရာအင်းချက်တွေမထားရလားအဆောင်ရရာအနေနဲ့လက်ဖွဲ့ကျိုးအရှာတော်အင်းချက်တို့သမားချက်တို့အဆရှိတဲ့အရာမျိုးတွေအဆောင်ရရာမန္တရားအဆရှိတဲ့လက်ဖွဲ့ကျိုးအဆရှိတဲ့အရာတွေဘုရားကျောင်းဆောင်ပေါ်မတင်ပါနဲ့ခမညာတင်းရင်လက်အင်မတန်ပိတ်ပါတယ်အဆောင်လက်ဖွဲ့တိုင်းကိုမပြောဘူးနော်တို့တော့အဆောင်လက်ဖွဲ့သမအင်းအဆရှိတာတွေကိုမပြောဘူးဒါပေမဲ့အရဟံဟာလာသမရောအရဟံအင်းရောအဆရှိတာမျိုးတွေတနကုန်အင်းရောအဆရှိတာမျိုးတွေရှိတာပေါ့ဗျာတို့တော့ခလေးအဆောင်ဆိုတာလူနာဆောင်မှုအတွက်လှုပ်ပေးထားတယ်ကလေးတွေအတွက်ဟာလာကဲအထက်ဆရာရိုက်ပေးလိုက်တဲ့ရောက်ကဲဆရာကြီးမှာပေါ့အဆောင်လေးလက်တစ်ခုဆိုပြီးဆရာဟာလာဒီမှာဆရာအဆောင်လေးတစ်ခုဆိုကဲဘာအဆောင်ရောက်အထက်ဆရာရောက်ပေးလိုက်ရင်အထက်အဆောင်ကဲခုလက်ဆရာရောက်ဆိုခုလက်အဆောင်ရောက်တယ်အောင်လန်းဆုံးအတက်ပညာလဲသူ့အနေနဲ့သူရိုက်ပေးလိုက်တယ်အောက်ဆရာရရင်အောက်အဆောင်ရောက်မယ်ဥပမာနော်အောက်အဆောင်ရောက်မယ်ဆရာပြောတာချင်းချင်းလေးနော်လက်မကန်ထားထောက်လို့ရတယ်နော်အဲ့ဒီတော့အခါအဆောင်ရောက်တယ်ခင်ဗျာအဆောင်လက်ဖွဲ့ကိုပြောတာနော်ကျွန်တော်ပြောချင်တာအဲ့ဒီအခါအဆောင်ဟာလဲဒီဒီရဲ့လက်ဖွဲ့အကျိုးကိုစောင့်နေတယ်အဆောင်ဟာလဲဒီရဲ့အရာကြီးကိုစောင့်ထားတယ်အဆောင်တို့အဆောင်တို့ဆိုတာလူနဲ့အမြဲမတူရှိဖို့လိုတာလေဟုတ်ပြီလားအဲ့ဒီအခါဇေယကဥပမာပေါ့ကဲစနေသားမောင်နီအတွက်သက်ဆောင်လိတ်ကြာဖြုတ်ကျုပ်အဆောင်အဖြစ်ရောက်စီဩဇေယတို့ကိုင်းတော့အမိန်ပေးလိုက်ပြီစနေသားမောင်နီကိုဆရာရဲ့အမိန်အာဏာကြောင့်ဇေယအတုသဖြင့်ဥပမာပေါ့ဇေယထိုးထားတဲ့စေးဆောင်အင်းဆောင်မာနန်ဆောင်အာဏာဆက်ဆာဆက်ဆောင်ဥပမာဇေယတို့မမြင်ရတဲ့ကဏပတို့နော်ဂုံပန်းတို့ရခတို့ကဏပတို့အဆရှိတာမျိုးတွေသူမဟုတ်ရင်ဟာဟိုအောက်လန်းကလည်းအောက်လန်းကိုစုံအဆရှိတဲ့အရာမျိုးတွေကလည်းတရဲတဆွေအဆရှိတာမျိုးတွေထားကြတယ်စောင့်ကြတယ်ကဲခင်ဗျာဒီအဆောင်လက်ဖွဲ့ဂျိုးကြီးကိုဖယားကျောင်းဆောင်ပေါ်သွားတင်ထားတဲ့အခါအဲ့ဒီအဆောင်ဖယားကျောင်းဆောင်ပေါ်တင်ထားတာနဲ့မတူဘူးလားဖယားနဲ့တန်းနဲ့ထားတာနဲ့မတူဘူးလားဗျာဆရာတို့ကရှမ်းဆိုတော့နည်းနည်းစမ်းပြီမှနေရဆိုအပြောဆိုနဲ့နည်းနည်းလီနဲ့ဟန်နဲ့အပြောဆိုကကြွားတယ်ဒါလေးကိုလည်းနားလည်းပြီကဲဆရာပြောလိုက်တယ်ခမရဟိုကျုပ်အိမ်ကဘုရားကျောင်းဆောင်ပေါ်တင်ပြီးဘီရင်ဟောမယ်ကျုပ်အောက်ကနေခမရနေနိုင်လားလို့ပြောတယ်မနေနိုင်ပါဘူးခမရဘုရားနဲ့မနေနိုင်တဲ့အခါဘုရားနဲ့တန်းနဲ့မနေနိုင်တဲ့အခါခမရတို့ကိုအရင်လှုပ်မှာပဲကျုပ်ကိုလည်းဘုရားကျောင်းဆောင်ပေါ်တင်တာကျုပ်ကိုတော့ခပြီးရင်တော့ကျုပ်ကချိန်မှာပဲထို့အတူလူတိုင်းထို့အတူနဲ့လဲထို့အတူပဲဟောဒီအခါနတ်တွေကလူမလုံနိုင်တော့နတ်တို့တိုက်တို့ဆိုတာရွှေအပုံငွေအပုံလိုက်မပေးနိုင်တော့ဘူးလက်ဖွင့်ပေးနိုင်တယ်လက်ပိတ်ပေးနိုင်တယ်ဒီအခါခမရတို့ရဲ့လက်လာပကဝင်ငွေထွက်ငွေတွေအားလုံးကိုပိတ်ထားပါလေရောဗျာအဲ့ဒီအခါဘာလို့လို့အစင်မပြေနိုင်ပါဘူးဗျာကဲအဆောင်တွေလက်ဖွဲ့တွေမှာလဲအဆောင်မှန်သမျှအမိန့်ထည့်ထားတဲ့အရာမှန်သမျှအောင်ဘုရားကြောင်းဆောင်ပေါ်မထားပါနဲ့နားလေလားလက်ခံနိုင်တဲ့အတိုင်းသာရှိလားမှန်ပြီရပါဘူးလူတွေလေးတွေးလိုက်နော်ဆရာပြောတဲ့နံပါတ်2အချက်အဆောင်လေးလက်ပွဲလေးအမိန့်ပါတဲ့ရာလေးတင်ထားတဲ့အခါဩ
ငါဖုံးကြီးကိုအောက်မှာထားပြီးအပေါ်ကနေတရားနာနေပါလားဆိုတဲ့အတွေ့အမျိုးအမြင်မျိုးမျက်စိနဲ့ပွင့်ပွင့်ကွက်ကွက်မြင်လိုက်ပါဒါကိုဆရာကဥပမာလေးနဲ့ရှင်းပြမယ်အဆရာငယ်တို့ကတောင်ကြီးဆိုတော့နီးတယ်ပေါ့ဟိုပုံဟိုပုံဆိုရင်ဟလာကိုရင်လေးကြောင်းလို့ပါလို့အဆရှိတာပေါ့ဘယ်ဆရာတော်ပဲဖြစ်ဖြစ်ပါဆရာရှိကိုတခါအမျိုးသမီးလူမျိုးကွက်ဖြစ်တဲ့ပအုပ်အမျိုးသမီးလေးအမျိုးသမီးကြီးတယောက်ပြည်လာမေးပါလေအဲပြည်လာမေးတာပေါ့ပြည်လာမေးတော့အမြမှာအတိုက်နဲ့ပတ်သက်ပြီးနတ်တို့ဘာတို့နဲ့ပတ်သက်ပြီးဇာတာကျွန်တော်ဇာတာစစ်တော့ဟောနေရမြင်နေတယ်ဒါကြောင့်စစ်သွားပါစစ်ချင်တပါဆိုရင်ဟာလားစစ်သွားတယ်စုံလည်းမတွေ့ဘူးအောက်လည်းမတွေ့ဘူးဘာမှမတွေ့ဘူးဟောဆရာစောနာလာစီဆောင်အင်းဆောင်တွေရောက်စီဆောင်အင်းဆောင်တွေရောက်စစ်ကြည့်လိုက်တော့ဟောအဲ့ဒီအဆောင်မှာအတိုက်ဖြစ်နေပါလေရောဗျာဟောတွေ့ပြီနော်အဲ့ဒီအဆောင်မှာအတိုက်ဖြစ်နေတယ်အောက်လန်းရှင်ကတ်မှာကတ်ဘူးဆုံးကဝေရွာသူရှင်ကတ်မှာကတ်ဘူးဟာနတ်တိုင်ရှင်ကတ်မှာကတ်ဘူးအဲ့ဒီကကဟလာအပင်ရှင်ကတ်မှာကတ်ဘူးနောက်ဆုံးအဆောင်လက်ဖွဲ့ဟောစေထိုးထားတဲ့အရေးဆရာတော်မပေါက်ခဲ့ဘူးသစေမြိုခဲ့ဘူးသစေဒီစေဆောင်အင်းဆောင်လက်ဖွဲ့ဆောင်ကာထာဆောင်ငန်းနာဆောင်မွေးရပါဆောင်နေပြန်ရစစ်တဲ့အဆောင်မိနေပြီကဲဒါဆိုမွေးရပါဆောင်လက်ကတ်မှာကတ်ဘူးဟောလက်ဖွဲ့ကျူလာအဲ့ဒီအဆောင်ကကဲမင်းဘလို့ရလာတော့အမဘလို့ရလာတော့ဆရာရဲ့တဲ့ဘယ်အဆောင်မဥပမာပဲထားပါနော်ဟိုမဟာရှင်ဝင်လာပြီဒီဆရာတော်ကြီးတွေပေးလိုက်တယ်ပေါ့အဆောင်မဥပမာပေါ့တချို့တွေပြောကြတယ်ပေါ့ဟိုဝင်ရင်လေးအဆောင်နိုင်မွန်ဆရာတော်ကြီးအဆောင်ဒါဆိုဆရာမေးလိုက်တယ်ဝင်ရင်လေးတို့နိုင်မွန်ဆရာတော်ကြီးတို့ကိုယ်တိုင်ကဒီအဆောင်ကိုရှင်းမြင်ထားတာလားဒီအဆောင်ကိုဒီပုဂ္ဂိုလ်ကြီးတွေရှင်းမြင်ထားတယ်ကျွန်တော်မှဝေဖန်နိုင်တဲ့အစင်လားမရှိဘူးဒါကြောင့်ကျွန်တော်မပြောရဲမဟုတ်ပါဘူးဆရာတဲ့ဩဒီဆရာတော်ကြီးလည်းမပေးဘူးဆိုတာဆရာသိသူတို့ဟာလည်းသူတို့ရဲ့သီလအစွန်းမြတ်တာအစွန်းဘာဝနာဒါနအစွန်းအစရှိတာတင်လည်းပဲပေးပါမယ်နော်အဲ့ဒီအခါဘလို့တော့ဆိုတော့ဩကိုရင်ဥပမာပေါ့နော်ဥပမာပြောတာနော်ဒီကြောင်းတော့သွားပြီးတော့ဖူးတယ်ဒီဆရာတော်ကြီးနာသွားဖူးတယ်ဩဒီဆရာတော်ကြီးကိုအိနာမှာဟောလာပစံနေပါလေထဲ့တယ်ဩဂောပကာပေးရလားမဟုတ်ဘူးဆရာကဲဘာလို့လဲဆိုတော့အဲ့ဒီကြောင်းဝင်ထဲမှာရောင်းထားတဲ့အဆောင်ဒီလက်ဘွဲ့ဒီဆိုင်ကနေပြီးဝဲလာတယ်တဲ့အဲ့ဒီတော့အဲ့ဒီဘာเจ้าမှာဆရာငယ်เจ้าမှာဖွင့်ထားတဲ့ဆိုင်မှာဝဲလာပြီးဆရာငယ်အဆောင်တော့မလုံနဲ့လေဗျာဟုတ်လားဆရာပြောတာဆရာငယ်เจ้าမှာဆရာငယ်ကဖုံးကြီးပေါ့ဆရာငယ်เจ้าမှာကြာလာကတော့ပြီးဆရာเจ้าမှာရောင်းသွားတဲ့အဆောင်ဝဲသွားပြီးဆရာငယ်အဆောင်မလုံနဲ့လေဗျာဟုတ်လားအဲ့ဒီတော့အဲ့ဒီအဆောင်လက်ဘွဲ့တွေကနေแกเชื่อไปตัวจะบ่าวเนาะอส่องละพั่วดิอส่องมาบายตอติอส่องบายอซอกะเม้งมาหลออซอกะอมิวตะมี้หลอละเป็ดตัวไหนเนี่ยกูหาโกโกยုံบี้ส่งลงกั้นตัวตะดาริโออทุบิยูไซพุหลอเลยหอบบิล่ะแกนัมเบอร์3ตะชะดีเนี่ยมาเสียเปียวเสียชินชินเนี่ยตีละရှင်ဒီဝရီကိုတော့ကတောင်ဝေးကိုင်တဲ့လက္ခဏာမနေလေအဲ့ဒါပူဇော်တင့်ပါတော့ဆရာတဲ့အဲ့ဒါတော့ဆရာလည်းမသိလို့မပြောရဲပါဘူးနော်နံပါတ်3တစ်ချက်ဆုံးအတတ်ပညာသူများပြုစားခံထားရတဲ့အခါခင်ဗျားတို့ဘာလုံလုံအစင်မပြေနိုင်ပါဘူးသူများလှုပ်ထားခံဦးတဲ့အတတ်ပညာဆုံးအောက်လန့်သူများပြုစားတာခံဦးတယ်ဆိုရဲသူပါမှန်ပြီပါဦးကဲဒီလိုလှုပ်ခံရရင်ကျမ်းမာရေးရောအဆင်ပြေရဲ့လားစီးပွားရေးရောအဆင်ပြေရဲ့လားရေရရာရှီလိုရောပြောက်ရဲ့လားမှန်ပြီပါအောင်ဗျာဆုံးကဝေးအတတ်ပညာအစရှိတာမျိုးပေါ့နော်အောက်လန်းလည်းအောက်လန်းနဲ့တိုက်မယ်ဆုံးကလည်းဆုံးနဲ့တိုက်မယ်ကဝေးကလည်းကဝေးအတတ်ပညာနဲ့တိုက်မယ်မောင်လုံးမောင်ပြဇောကနီဇောကနဲ့ကာကနီကဝေးမျိုး69မျိုးဟုတ်လားအောက်လန်းမိစားအစရှိတာမျိုးတွေနဲ့တိုက်မယ်အစောနာကလည်းဆရာရှိရောလားလဲဘာလို့လဲတော့ဆရာမပြောတော့ဘူးမလေးရှားဆရာဗီဒီယိုမင်းမလို့တဲ့ပြောကလည်းဆစ်ရှင်နေတယ်ပြောတယ်ကဲဗီဒီယိုမင်းရှင်လာလားပြောကဆစ်ရှင်လာလားဆိုတော့ပြောကဆစ်ရှင်နေတယ်ဆရာလည်းပစံဘလူကတော့လည်းတဲ့ကဲပြောကဆစ်ရှင်တရာကြီးပဲလားဆိုဆစ်ပေးလိုက်တယ်ဟာလားတရှင်အားတဲ့ရှင်တောင်းဆိုလားဆိုဆစ်ပေးလိုက်တယ်ဟောဒေါက်တော်အများများသူများနိုင်ငံဆရာဒီကနေလှမ်းဆစ်တာနော်လိုင်းပေါ်ကနေအများကြီးပဲတွေ့ပါလေဗျာအများကြီးပဲဘာဖြစ်လို့တတ်ထားလဲဆိုတေးအောင်တတ်ထားတာလေဗျာတေးအောင်တတ်ထားတာလေနော်ဆိုတော့ရှစ်တရက်ကလည်းတွေ့ရတယ်လို့ပဲ
ဘာဖြစ်တေအောင်တတ်ထားလားကရာဆိုမဟုတ်ဘူးပြစီးပွားပြအောင်တိုက်ထားတာဆိုကရာဆိုဟုတ်တယ်ဟောဒါမျိုးတွေတွေ့ရတယ်ဗျာနော် ကျေးဇူးအဆုံးအတက်ပညာလောက်ခံရရင်ဘလို့ဖြစ်ချက်တွေဖြစ်နိုင်လဲတဲ့ကောင်းပြီအဆုံးအတက်ပညာသူများပြုစားခံထားရင်ဘာတွေဖြစ်နိုင်လဲခွေးတွေဘာတွေအိမ်မတ်မတ်တာမျိုးတွေဖြစ်တတ်တယ်ဟာလာဝင်ဝင်နဲ့တွန့်ဝေးအစင်မပြေတာမျိုးတွေမိသားစုတွေမျက်နှာရှင်းဆိုင်အလိုလိုနေရံပြင်းနေတာမျိုးတွေစီးပွားရေးအစင်ပြေတော့မယ်ဆိုလို့ရှိရင်ကိုဂျမ်းမာရေးလိုလိုစီးပွားရေးလိုလိုအိမ်တွင်းရေးလိုလိုလူမှ
ကဲအိမ်ဝိုင်းရှမ်းမြေကိုအရင်ဆုံးခင်ဗျားတို့တင်ညာမြေအင်းနဲ့အဆရှိတဲ့အရာမျိုးတွေနဲ့ဟာလားဂျာတိကျွေးနတ်စင်တိုက်အဆရှိတာမျိုးတွေအိမ်ဝိုင်းရှမ်းမြေတဲ့အရင်ပြစ်လိုက်တဲ့လူကိုမလုံနိုင်သေးဘူးပညာတဲ့ရဗရိအခါခင်ဗျားတို့လက်လာပကတွေအိမ်ထဲမှာပိတ်ရောဟောပိတ်တော့ခင်ဗျားတို့ပဲဖြစ်ဖြစ်ကျုပ်တို့ပဲဖြစ်ဖြစ်စီးပွားရေးအဆင်မပြေတော့ဒီဇင်ဘာဘာမှမထားလीကောင်းနေပါခင်ဗျာနော်စီးပွားရေးအဆင်မပြေတော့ဖရာတရားလုံးမချင်ကြရလားကျုပ်ကတော့စီးပွားရေးအဆင်မပြေနည်းနည်းလေးဟုတ်လားမိကိုလည်းသူများပြူစားထားတယ်ပြောပါလေဒါဆိုရင်နှိဆက်ရဆရာတွေနဲ့စစ်ပါနော်အတိုက်ခိုက်များနေပါဆရာဟုတ်ကဲ့ပါနော်ဘယောဂါကိုမျက်စိနဲ့မြင်ပြီးဆုံးဖြတ်တာမျိုးမမေ့ပါနဲ့ဘယောဂါရှိရင်လက်တွေ့ပြနိုင်တဲ့ဘယောဂါရှိရဆိုရင်ဘယောဂါလက်တွေ့ဆင့်နိုင်တဲ့ဆရာတွေနာကဲအောက်လန်းတိုင်းရှိရင်ကတ်လာမင်းကိုအောက်လန်းနဲ့လှုပ်ထားတယ်လို့အဲတခံတိုင်းနဲ့ထိုင်ပြီးပြောနေတာထက်ဟာလာမင်းကိုအောက်လန်းနဲ့လှုပ်ထားတယ်လို့အဲ့လိုတခံသားထိုင်ပြီးပြောနေတာထက်ကဲဘယောဂါရှိရင်ကတ်လာကတ်နေတယ်ဘယောဂါဒါမျိုးဟာတာလက်တွေ့ဆန်းဆန်းယုံမှာအရှာဟာမမှန်ဘူးမားတယ်လို့မပြောဘူးတိုးတော့လက်တွေ့မဆန်မဲမယုံပါနဲ့အဖကြောင့်မဟုတ်ဘူးနော်ဆိုတော့အဲ့ဒီလိုသူများလှုပ်ခံထားတဲ့အခါခင်ဗျားတို့ဘာလှုပ်လို့အဆင်မပြေနိုင်ဘူးကဲသူများလှုပ်ထားရင်လည်းပညာသေးကိုသူကစိတ်ဆိုးအနေနဲ့ပညာသေးဆိုတာပြူစားမဲ့အတက်ပညာဟာသူတို့ရဲ့အလုပ်ပဲပြူစားခြင်းဟာသူတို့ရဲ့အလုပ်ပဲအဲ့ဒီအခါကိုကအပြူစားမခံရအောင်ဖရာတရားတန်ခါတိဟူသောယန္တနာသုံးပါးစိကပ်ပါဒါတော့လောက်ခံထားရနိုင်တယ်ဘလို့လောက်ခံရမယ်လဲဟုတ်လားပညာတရဲ့အတတ်ပညာအားကြီးမှုပေါ်မူပြီးလောက်ခံရနိုင်သေးတယ်ဟုတ်လားနောက်တစ်ချက်အနေနဲ့ပညာတဲ့ဟာစူးစားဝတ္တရလုံးကအားပြင်းပြတဲ့အခါလဲခမရသူကျုပ်တို့တတိလက်သွားရင်လောက်ခံရနိုင်တယ်ကျုပ်လည်းဆရာတယောက်ပဲညမကရဝုံတိုင်းလောက်ခံရမှာပဲဆရာပု္ပ္ပစာတော့လည်းအင်မတန်လောက်ခံရတာပဲဟောပီရင်ကောင်းရင်ကိုဝေချောင်းတယ်ဟလာဆရာပုတ်စားတော့ဆိုဒိုင်းတိုင်းခဏခဏလုတ်ကားတယ်နောက်ဆုံးဟဲ့တတ်ချဟင်းတတ်ချဒါမျိုးတွေကြောက်တော့အလုံးမခံရတာမျိုးရှိတယ်အခုလည်းလုတ်ခံရလုတ်ခံရနိုင်သေးတာပဲသို့တော့ဆရာတတ်ထုတ်ရတာပဲကျုပ်တို့ဆရာတွေလည်းမလုတ်ခံရဘူးလို့ပြောတာမှားတယ်အလုတ်ခံရနိုင်တယ်သူများအပြူစားခံရရင်ဘာလုပ်လို့အဆင်မပြေနိုင်ပါဘူးဆိုတာလက်ခံကြရလားဗျာဆရာတို့ရွှေရင်ကျော်ဂိုင်းတော်အနေနဲ့ဆရာကိုယ်တိုင်တစ္ဆာဆိုရတာအခြားဆရာတွေနဲ့ဇိုးပုံစုံနီးကွာရင်ကွာမယ်ဆရာတို့တစ္ဆာဘယ်လိုဆိုရလဲဆိုတော့ဆိုပြမယ်နော်ဆရာပြောကစစ်ချင်တပါဆိုဆရာ online မှာလည်းကုတယ်။ဘယောဂမှန်ရင်မပြောက်ဘူးဆိုတာမရှိဘူး။နော်။ဆရာတို့ဆရာရဲ့တစ္ဆာဘယ်လိုဆိုရလဲဆိုဆရာတို့ဒီလိုတစ္ဆာဆိုရတယ်နားတော့။ဟုတ်လား။ဘုံတော်တို့တရားကြီးမြတ်လာသောကကုတံဂေါနာကိုကတ္တဖဂေါရမအရိမြစ်တရားဖျားငါဆိုတာအချီးမူထား၍ဂင်ဃဝါလူတဲစုမကပွင့်မြတ်တော်မူသောဘုရားရှင်ကိုရောမြေအပေါင်းနဲ့အထက်ဆရာတို့ကြီးမြတ်69ပါးသောဝိဇာမြတ်ဒါရဏာဆောင်နာမင်းကြီးလေးပါးနဲ့အမိမေတော်မြတ်တို့ခမညာဟုတ်ကျွန်ုပ်ဒီဆရာဦးမောင်စုတံမှရွှင်ကျော်အိတ်ဆံပြားမဟိတ္တိစေခိုင်းတော်ပညာကြီးအသင်ယူပြီးသည့်လေးမှစား၍တိလျရနဲ့ကြွယ်သားမဲသားများကိုမဆတော့ပါတိလျရနဲ့ဘေးရီတေရအားဆေးအဖြစ်ဝါအဖြစ်မှလွဲလိန်ချမ်းတောက်စားခြင်းမရှိပါလူများကမ္မပိုင်တမယမြအားကိုထိကာယကျူလွန်စော်ကားခြင်းမရှိပါပယောဂါမဟုတ်ပဲပယောဂါဟုလိန်လည်း၍မကူပါဤတစ္ဆာဂရိပြတ်ခဲသည့်ရှိသောပညာများပြတ်ပါစေတပညာများပြတ်ပြီးတကလားမကောင်းသောမိစ္ဆာတို့လက်ချက်ဖြင့်သွေးနီးသွေးစိမ့်သွေးပွအံတေ၍တေပြီးတကလားနောင်အဝစီငရဲ၌မကြွတ်မလွတ်တာခံရပါစေတတိလိုတစ္ဆာဆိုရတယ်ဒါကြောင့်မလို့ပယောဂမန်ရင်မပြောက်ဘူးဆိုတာမရှိဘူး။တစ္ဆာဆိုရတဲ့ဂိုင်းဖြစ်တဲ့အတွက်ဘေးကျင်လို့ယုံကျင်ရောမယုံကျင်နေဆိုတဲ့ပုံစံမျိုးနဲ့လာမစစ်ပါနဲ့နော်။ပယောဂါကိုလည်းဆရာနာကုမပြောက်တာမဟုတ်ဆရာဟာအတတ်ငယ်တယ်။ဘယ်ဆရာနာကုကအဓိကကပယောဂါကိုဂုံစင်အောင်ကုနိုင်တဲ့ဆရာ။စေတနာထားပြီးတော့ကျွမ်းကျွမ်းကျင်ကျင်ကုနိုင်တဲ့ဆရာနာမှာကုပါ။ဒါဆိုဘယ်ဆရာနာမဆုပယောဂါကိုကျွမ်းကျင်ဂုံစင်အောင်ကုနိုင်တဲ့ဆရာနာလူကိုရှင်းပြီးတဲ့အခါအိမ်ကိုရှင်းပြီးတဲ့အခါဝိုင်းကိုရှင်းပြီးတဲ့ဆရာနာမှကုပါ
မဟုတ်ရင်ခင်ဗျားတို့လူကိုကုပြီးရင်အိမ်မှာပြန်ရောက်တဲ့အခါဘယောဂါပြန်ကတ်နေတတ်တယ်။အဲဒီလိုမျိုးထဒါတွေအားလုံးရှင်းပြီးကုတဲ့ဇာတိနာကုပါ။ဒါဆိုရင်ဘယ်ဇာနာကုဘူးဇာငယ်နာမမို့ဇာငယ်ကအတတ်ငယ်တဲ့ဆရာမလူဝဲချက်တွေများစွာရှိလိမ့်မယ်။နော်။ကျွမ်းကျင်ပိုင်နိုင်တဲ့ဇာတိနာမှာကုပါ။ဒါဆိုရင်ဘယ်ဇာနာကုကုဘယောက်တဲ့နော်ငါဆွဲလည်းမရှိပါဘူး။အဲဆရာတို့တစ္ဆာဆိုရတယ်ဆရာတို့စွန့်လာတာဆရာစွန့်လာမဟုတ်ပါဘူးဆရာတို့ရဲ့ဂတိတစ္ဆာကိုယူပြီးတဲ့အထက်ပုဂ္ဂိုလ်ကြီးတွေရဲ့အမိတ်အာနာတဏနာဆောင်နမင်းကြီး၄ပါးတို့ရဲ့အာနာဆက်ကိုယူပြီးတဲ့အခါအမိတ်ပေးရခြင်းဖြစ်ပါတယ်ဆရာကိုကြောက်လို့ဆရာအလာဝကကိုလည်းခေါ်ခိုင်းနိုင်တာမဟုတ်ဘူးနဂဂုံမရခကဏဘကလည်းဆရာကိုကြောက်လို့မဟုတ်ဘူးအထက်ဆရာတို့ကြီးကြီးပေးရထားတဲ့အာနာဆက်ကိုကြောက်လို့ဖြစ်ပါတယ်အတတ်ပညာတဲ့ပြူစားခံထားရတဲ့အခါခင်ဗျားတို့ကြိုက်တဲ့လောက်ရရချင်မစွန့်လားအဲ့ဒါကြောက်ပါဆရာဒါတွေကိုပြောခဲ့တယ်เนาะဆရာရှင်မှာပြောကစစ်တယ်ဆိုရင်တရာကြီးပါเนาะပြောကစစ်တယ်ဆိုရင်တရာကြီးပါเนาะခွန်ကို3ညနှစ်ကို3ညလေးတစ်ချောက်ကိုဘဝင်းလိုက်ပါအရေးကြီးလို့ဝင်စည်းဝင်ပူးနေတာမျိုးတွေလူလိမ်မျိုးတွေတရက်စီးနေရမျိုးတွေဆိုရင်เนาะဆရာ ਨੇ တိုက်ရိုက်ဆရာတရားထဲရှင်းရှင်းပြောတယ်တကယ်လို့ပြောကစစ်မယ်ဆိုရင်เนาะဆရာကြီးနည်းနည်းကြိုတင်ပြီးတော့ဘဝင်းလိုက်ယူပေးပါเนาะဆရာရှင်မှာပြချောက်ဖုန်းဆက်တဲ့အခါဆရာရဲ့ဟာလာတပည့်လေးတစ်ယောက်ကင်ပါလိမ့်မယ်เนาะဟုတ်လားညီမလေးတစ်ယောက်ကင်ပါလိမ့်မယ်เนาะညီမလေးတစ်ယောက်ကင်တဲ့အခါကျလို့ရှိရင်ဆွမ်းရလို့ပေါ့ตุนาပဲအချိန်လန့်တောင်းလိုက်ပါเนาะဒါဆိုလို့ရှိရင်ရပါတယ်เนาะပျောကဆစ်ပဲဆိုရင်တော့เนาะအဲဟုတ်လားဆရာကြီးပျောကဆစ်ရှင်လို့ပတ်စံမရှိဘူးဟုတ်လားဘလူညံပူဇော်ကလည်းဘလောက်တတ်မှတ်ထားလဲမဟုတ်ဘူးပျောကဆင်းတရာကြီးပဲဒါတော့တရာကြီးဆိုတဲ့နေရာဟာတန်ကြီးတတ်မှာတန်မှုထားတဲ့သူတွေများဆရာလေးစားတောင်းကြည့်ရပါဒါကြောင့်မှာဆရာရဲ့ပျောကဆစ်ရှင်နဲ့မကတော့လဲရလားရတယ်ပျောကဆစ်ရှင်မကတော့လဲလေးစားမှုလို့เนาะပျောကမှန်ရင်မပျောက်ဘူးဆိုတာမရှိဘူးအဲဆစ်လို့ရတဲ့ပယောဂမှာအကုန်ပြောက်မှာโอเคကဲဒါဆိုရင်နံပါတ်၄တစ်ချက်အနေနဲ့ဘာကြောင့်အဆင်မပြေလဲထီပေါအောင်လှုပ်ပေးမယ်တို့တရက်အတွင်းတို့ဟာလာဘာကားရအောင်လှုပ်ပေးမယ်တို့ချက်ချင်းရောင်းထွက်အောင်လှုပ်ပေးမယ်တို့ချက်ချင်းပြန်လာအောင်လှုပ်ပေးမယ်လို့ပြောတဲ့အရာတွေကိုဒါဆိုရင်လဲမယုံနဲ့တော့ဆရာထီကနန်းအပိုင်သိရင်ဆရာအပိုင်ထိုးခင်ဗျားတို့မပြောဘူးဆရာရှင်ကိုမက်ဆန်ဂျာမှာလာလာထောင်းနေကြတော့ဆရာထီလေးပြပါအောင်သုံးလုံးလေးပြပါအောင်ဩခွက်လေးပြပါအောင်ဟာဆရာအပိုင်သိခင်ဗျားတို့ပြင်မလားကျုပ်အပိုင်ဩမှာပေါ့ဗျာဟာလာအိမ်ထဲဝိုင်းရောင်းထိုးမှာပေါ့ဗျာကံကြမှာကံဆိုတာအတည့်ရဖြစ်တည်မှုဆင်းရဲခြင်းချမ်းသာခြင်းယောက်ျားဖြစ်ရခြင်းဒီဘဝမှာလူဖြစ်ရခြင်းမိန်းမဖြစ်ရခြင်းအဆရှိတဲ့ဆင်းရဲဟာလာယောက်ျားမိန်းမအမျိုးအဆဟာလာလူမျိုးအမျိုးကြီးကွဲသွားခြင်းဟာကံလေကံဆိုတာနော်ကံကြမှာကြမှာဆိုတာလက်တွေ့လောက်ရပဲအာဆရာကြီးဒီနေ့နှလုံးသားနဲ့တွေ့ဒီနေ့တွေ့မနှက်ပြန်တွေ့နှက်ပြန်တွေ့ကြမှာကြမှာဆိုတာကံရဲ့အဆိုးအညံ့ဘလို့ရာတွေအဆိုးလဲဘယ်ရာတွေချောင်းတင်နေဆောင်းတင်နေဆိုတာကိုတွဲလုံးတင်ချောင်းလုံးတင်ဆောင်းလုံးတင်နေအချက်တွေကိုရှင်တွဲပြသွားတာအဲ့ဒါကံကြမှာပဲနော်ကောင်းပြီနံပါတ်၄တစ်ချက်အနေနဲ့ဆရာကြီးဘာကြောင့်လက်ပိတ်သွားနိုင်တဲ့အချက်တွေရှိလဲ။ဟာလား။နေတပြောက်တည်းကြားတဲ့အိမ်ဟာအင်မတန်လက်ပိတ်နိုင်ပါတယ်။နော်။ဆရာရှင်တော်ဒီနေ့ဆရာရှင်ကအတိတရားလာမေးရဲ့။ဟဲ့ဆရာငယ်တဲ့။ဟာလား။ကျွန်မအိမ်ဒီလိုနေတပြောက်တည်းကြားတာလက်ပိတ်တယ်ဆိုဟုတ်ပါတယ်။ဘလို့ကြောင့်လက်ပိတ်နိုင်လဲ။ဟာလားဒီလိုပေါ့။နေတပြောက်တည်းဆိုတာဒီမှာတန်းလဲ။မိမိရဲ့အိမ်ရှံပေါက်ကဒီမှာ။အိမ်တကမအပေါက်ကဒီမှာ။အိမ်ခန်းပေါက်ကဒီမှာ။ဒီလိုနေဟာတပြောက်သေးချနေတဲ့အိမ်ဟာလက်ပိတ်နိုင်ပါလေ။နော်။နေတပြောက်သေးချတဲ့အိမ်။ဒါကနေတပြောက်သေးချတဲ့အိမ်ဟာလက်ပိတ်နိုင်ပါလေ။ကဲဆိုတော့ကောင်းပြီ။နေဖြစ်တပြောက်သေးချတဲ့အိမ်ဆိုတာအိမ်ရှံပေါက်နဲ့တကမပေါက်နဲ့တံတန်းနဲ့ဖြစ်နေပြီးတဲ့အခါမိမိရဲ့အိမ်အတွင်းပေါက်နဲ့တံတန်းနဲ့ဖြစ်နေတဲ့လိုင်ကောင်းလို့တံတန်းနဲ့တစ်စထရိတ်တဲ့ဒါရှံပေါက်ဒါအိမ်ပေါက်ဒါအိမ်တွင်းပေါက်အိမ်ခန်းပေါက်ဆိုပြီးတံတန်းနဲ့ဖြစ်နေတဲ့အိမ်ဟာလက်ပိတ်နိုင်ပါလေခင်ဗျာနော်။နမငါတရှိအနေနဲ့အစင်မပြေနိုင်တဲ့အချက်တွေရှိတယ်။မိမိအိမ်မှာရှိတဲ့ဝိစာတို့ဘိုးမင်းအောင်တို့ဘိုးဘူးအောင်တို့ဘိုးမင်းကောင်တို့အစရှိတဲ့ဝိစာကြီးတွေနဲ့အိမ်တွင်းတို့ကိုကြီးကျော်တို့မင်းကြီးမင်းလေးတို့အစရှိတဲ့တိုက်တွေနဲ့တံတန်းနဲ့ဖြစ်နေတဲ့အိမ်ဘာလို့လို့အစင်မပြေနိုင်ပါဘူးဗျာ။ကဲဒီဘုသူတော်လူတိုင်းလိုချင်တာချင်းကဲဒါကတော့ဘူဘူအောင်ဘူမင်းကောင်းစင်က
ဲဒါကတော့မင်းကြီးမင်းလေးစင်ဒီလိုတဒန်းနဲ့ဖြစ်နေတယ်အိမ်ဟာဘာလို့လို့အစင်မပြေနိုင်ပါဘူးဗျာဒါကတော့ဝိစာစင်ဒါကတော့နတ်စင်တဒန်းနဲ့ဖြစ်နေတဲ့အစင်ဟာခမရူပစံကုန်ခံပြီးကိုးကွယ်ထားတဲ့ခမရူတွေအင်မတန်ကိုထိုင်ထိုင်ကြော့နေကြတဲ့အဲ့ဒီပုံကိုယ်ရပဲခမရူကိုအစင်မပြေအောင်ပြန်လုပ်ပါလိမ့်မယ်ကဲဒါဆိုဘာကြောင့်လို့မိစရာရှိမှာပေါ့ဟာဝိစာဆိုတာဝါစိတ်တော့မဟုတ်ဝိစာဆိုတာလိမ့်ဆောင်ပါဘူးဝိစာဆိုတာလေအင်မတန်ကိုဆွမ်းအားဟာလာသူတို့ရဲ့အဆွမ်းတက်တီတစ်ခုကြောင့်အင်းနည်းဖြင့်ဖြစ်စေစမဖြင့်ဖြစ်စေအတအတခုသောနိပညာကိုဆွမ်းကုန်အောင်တက်မြောက်အောင်ကျင့်ကြံပြီးတဲ့အခါသာရဏာကိုထိမ့်သိမ့်ဆောင်ချောက်နေတာလွယ်လွယ်ပြောရရင်အတက်ပညာတစ်ခုကိုဆွမ်းကုန်အောင်တက်သွားတာဝိစာကဲဘာကြောင့်အဆင်မပြေဒါဆိုဆရာချင်းပြန်ဟုတ်လားဝိစာဆိုတာကတော့သူ့အားနဲ့သူတရားနဲ့ဟုတ်လားကိုးကွယ်လိုက်တာပေါ့ဘုရားရှင်ရဲ့အောက်လေးမှာဝိစာလေးထားတယ်ဘုရားကြောင်းဆောင်ရဲ့အောက်လေးမှာဝိစာဆင်လေးထားလိုက်တယ်ကောင်းပြီအဲ့ဒီဝိစာတွေဟာခမရတို့အိမ်တွင်းလို့အတွင်း38မင်းလို့ဒီလိုပုံကိုယ်ဒီတရားနဲ့ဖြစ်နေတဲ့အခါခမရတို့ဘာလုပ်လို့အစင်ပြေတာဘာကြောင့်အစင်မပြေလဲကဲအတွင်း38မင်းအပြင်38မင်းနဲ့ဝိစာနဲ့အစင်ချင်းတူရဲ့လားဘဒုကမြင်လဲနော်နတ်နဲ့အတွင်း38ခုနတ်နဲ့ဝိစာနဲ့ဘဒုကအစင်မြင်ပါတယ်ခမရဆရာဖြေပြီးပါအဲဝိစာဆိုတာအစင်မြင်ပါလေနတ်ဆိုတာဟုတ်ခြေတုံးကကျွန်တော်တို့အစင်ဆက်အရမိမ့်မိမ့်မင်းတန်ကြောင့်တခုခုကြောင့်သာအမိတ်အာနာတဲ့ကြောင့်သာဖြစ်နေရတာနော်အဲ့ဒီအခါလွယ်လွယ်လေးတွေးကြည့်ပါဗျာဟာလာဥပမာခမရတို့ကတော့စင်ထားလို့ကိုးဝယ်လိုက်တာနတ်ကလာတယ်နတ်နေရာတဒန်းနဲ့ဖြစ်နေရောဥပမာကိုကြီးကျော်ကလာတယ်တဒန်းနဲ့ဖြစ်နေရောဝိစာဟာလာကိုကြီးကျော်တယ်ကဲအဲ့ဒီဝိစာနဲ့နတ်နဲ့တဒန်းနဲ့နေနိုင်တဲ့အဆင့်ဝိစာနဲ့တရားနဲ့နေနိုင်တဲ့အစဉ်ကိုကြည့်ကြောင်မှရှိတာ။ဆရာမေးရလွယ်လွယ်လေးဝိစာနဲ့တရားနဲ့နေနိုင်တဲ့အစဉ်အဲ့ဒီနတ်မှာရှိတာ။ဆရာပြောတာဟာလောကရဲ့အယိုးချင်းဆုံးနဲ့ဘာသာတရားရဲ့အယိုးချင်းဆုံးနည်းတွေပါနော်။ကျွန်တော်နတ်ကိုလည်းမတိုက်ပါဘူး။နတ်ကိုလည်းမစော်ကားသလိုဝိစာကိုလည်းမစော်ကားပါဘူး။ဆရာတွေကိုလည်းမစော်ကားပါဘူး။ဘဒုကိုဖြစ်ဖြစ်အားလုံးကိုတော်တယ်အကြောင်းကျွန်တော်အမြဲတမ်းပြောတယ်။ဟာလားဆရာကြီးမှာပြင်လာအောင်နဲ့ဆရာရဲ့ဘယ်ဆရာဘလို့ no ကျားကြီးအလိုအကြောင်းမပြောနဲ့ခမရကျုံနာအကြိုင်ကြီးမကြိုက်ရင်မကြည့်နဲ့ဘယ်ဆရာဘယ်ဆရာဖြစ်ဖြစ်တော်ပြီးသားကျုပ်ကတာအတတ်ငယ်တဲ့အတွက်လိုအပ်ချက်တွေရှိရင်ရှိမယ်ဘယ်ဆရာမဆိုဟာလားကျုပ်ထက်တော်တဲ့ဆရာတွေဒါရှိလိမ့်မယ်ကျွန်တော်ဟာအတတ်ငယ်တဲ့အတွက်ကျွန်တော်မှလိုအပ်ချက်တာရှိလိမ့်မယ်လို့ပြောတာမေးကြည့်ပါမေးကြည့်ပါဝိစာနဲ့တဒန်းနဲ့ထားလိုက်တဲ့အစွမ်းမရှိတော့ခမရတို့ကတော့အမှဆင်တဒန်းနဲ့ထားတယ်ကဲအဲ့ဒီဝိစာရဲ့အစွမ်းကြောင့်နတ်တို့ဘာတို့ဆိုတာပူလောင်မနေဘူးလားဗျာဟောပူလောင်နေတာဗောဗျာဟာလားဟိုဝိစာနဲ့တရားနဲ့ထားတယ်ဥပမာဟောလာဖုံးကြီးနဲ့ခမရတို့နဲ့တရားနဲ့ထိုင်ပြီးတရားနာလို့ရတယ်မရတဲ့အခါသူတို့ဟာဝိစာနဲ့တရားနဲ့မရှိတဲ့အခါသူတို့မှပူလောင်နေရောနတ်တရားကဲဒါကိုနောက်တစ်ခုထပ်ပြအောင်မယ်အိမ်တွင်းနဲ့တိုက်နေဟာလားနတ်နဲ့တိုက်နေတရားနဲ့ထားတယ်ထားလို့မရပါဘူးနတ်ကနည်းနည်းຢာလို့ရှိတဲ့အတွက်နတ်နဲ့အနှဲငယ်လေးမြင်ရမယ်လက်တလုံးတော့ဒါပြီးတဲ့အခါမှာတိုက်တာနည်းနည်းထားအထူးအတူပဲနတ်တော်မှဟုတ်လားနတ်မင်းကြီး၄ပါးနဲ့အတွင်38မင်းအပြင်38မင်းနဲ့တရားနဲ့ထားလို့ရပါသလားဘယ်ရမလို့ဟုတ်လားဝိစာရဲ့အောက်မှာနတ်မင်းကြီးတွေထားရမယ်ဟုတ်လားနတ်မင်းကြီးတွေဥပဒါထယနာဝိယုနာကဝိယုပခကုဝေရဆိုတဲ့နတ်မင်းကြီး၄ပါးအောက်တော့အိမ်တွင်းလို့အတွင်38မင်းလို့ဟာဒီလိုတရားနဲ့ဖြစ်နေရဲ့နမင်းကြီး၄ပါးရဲ့ဖုံးတကိုးကိုအဲ့ဒီရဲ့အတွင်း38မင်းအပြင်38မင်းရမမီနိုင်ပါဘူးနမင်းကြီးကတော့မင်းကိုငါရိုက်မှလို့မချိန်ဘူးဥပမာပြောတာဝိစာကတော့ဟာဒီကိုကြီးကျော်ဟုတ်လားမင်းကြီးမင်းလေးမင်းငါနဲ့တန်းနဲ့လာထိုင်နေတယ်မင်းဘာကောင်လို့ဆိုမရိုက်ဘူးမရိုက်ဘူးဟုတ်လားဒါပေမဲ့သူ့ရဲ့အချိန်တကိုးကြောင့်ခင်ဗျားတို့ရဲ့ဟုတ်လားသူ့ရဲ့ဝိစာရဲ့အချိန်တကိုးကြောင့်ခမရတို့တွေအဲ့ဒီထားထားတဲ့ခမရတို့တထန်းနဲ့ထားမိထားတဲ့နတ်တွေအိမ်တွင်းတွေမှာပူလောင်နေပါလေရောဗျာပူလောင်နေတဲ့အခါဟောလွယ်လွယ်လေးပြောရဗျာကိုကြီးကျော်ကပူလောင်နေရမင်းကြီးမင်းလေးကပူလောင်နေတယ်အဲ့ဒါတော့ဝိစာကြောင့်ပူလောင်နေတော့ဟောဒီဝိစာကြီးကြောင့်ပူလောင်နေတာဒီဝိစာကြီးငါရိုက်လိုက်ရကျိမ့်မလားခမရတို့ထားတဲ့တင်ထားတဲ့ခမရတို့ယုံကြည်လို့စင်ကိုကိုယ်ပြီးတင်ထားတဲ့ပင့်ထားတဲ့ဖိတ်ထားတဲ့ယုံထုတွေတင်ထားတဲ့အင်းရှင်ကိုကျိမ့်မလားအဲ့ဒီတဒန်းနဲ့ဖြစ်လို့ပူလောင်နေတဲ့သူ့တံမြင့်တဲ့ဝိစာကိုကျိမ့်မလားဘယ်သူကိုကျိမ့်မလဲ
ခမရုတင်တာပြီးကိုးကွယ်ထားတဲ့ခမရုအင်ရှင်တွေကိုချိန်မယ်။ဟုတ်ပြီနော်။ခမရုအင်ရှင်တွေကျုပ်ကထားရင်ကျုပ်ကိုချိန်မယ်။တိုက်ကလည်းထို့အတူပဲ။သူမနေနိုင်တဲ့အခါပူလောင်နေတော့တိုက်ကလည်းနတ်နဲ့တန်းနဲ့ထားဝိဇ္ဇာနဲ့တန်းနဲ့ထားတော့ပူလောင်နေ။တချို့မြင်အောင်မြင်တဲ့တိုက်စင်ရအမြင်မှာဘိုးဘိုးအောင်ဘိုးမင်းအောင်စင်အောက်မှာ။မဲဒီလိုမျိုးတွေအနေအမြင်မတူတဲ့အခါခမရတို့ကိုချိန်ပါလိမ့်မယ်။ခမရတို့ကထားတာကိုဗျာ။ဒီကောင်တော့ငါ့ကိုပစံလေအကုန်ခံကိုကိုယ်ကိုရတဲ့ရဲ့စင်ကဒီကောင်ငါ့ကိုဖះစင်မောတင်လာလို့ငါပူလောင်နေတာအိမ်ရှင်ကိုကျိမ့်လာလေရောနတ်ဆိုတာလူကိုအလွယ်တကူနဲ့မလုံနိုင်ပါဘူးမကင်နိုင်ပါဘူးမပြူစားနိုင်ပါဘူးနတ်ဆိုတာဟုတ်ပြီလားနတ်ဆိုတာလူကိုအလွယ်တကူနဲ့မကင်နိုင်ပါဘူးမပြူစားနိုင်ပါဘူးအဲ့ဒီအခါနတ်တို့တိုက်တို့ဆိုတာชุยแลป่มบีมะบุยနိုင်ณတ်တို့တိုက်တို့ဆိုတာငွေလဲป่มบีမပေးနိုင်ပါဘူးณတ်တို့တိုက်တို့ဆိုတာမနိုင်ငယ်ဘယ်လိုပေးနိုင်လဲခမရတို့ကိုလက်လာပကပွင့်အောင်လက်ဖွင့်ပေးနိုင်တယ်လက်ပိတ်ပေးနိုင်တယ်ณတ်ဆိုတာတိုက်လဲထုတ်အတူနဲ့ရှင်ကြတယ်ဟုတ်လားณတ်ဆိုတာชุยป่มမပေးနိုင်ဘူးငွေป่มမပေးနိုင်ဘူးပေးရင်တော့ဖရတဲ့ကိုအကြောင်းဆောက်ဖို့အတွက်အကြောင်းတစ်ခုခုကြောင့်ခမရတို့ပိတ်နေတဲ့လက်လာပကတွေအားလုံးခမရတို့ရဲ့ပွင့်လန်းနေတဲ့လက်လာပကတွေအားလုံးကိုနတ်ကသူပူလောင်တဲ့အခါဟောနတ်တို့တိုက်လို့ဆိုတာလက်ဖွင့်ပေးနိုင်တယ်လက်ပိတ်ပေးနိုင်တယ်အဲ့ဒီတော့လူကိုမလုံနိုင်သေးတော့လက်လာပကအားလုံးပိတ်လိုက်ပါလေရောလူကိုလှုပ်ရှင်တာကိုလူကိုအတိပေးရှင်တာအတိပေးလည်းမရအိမ်မက်နဲ့လည်းပေးမရအဆရှိတာလည်းပေးမရတော့လက်တွေအကုန်ပိတ်အောင်လှုပ်ပေးလိုက်တယ်ဟောလက်ပိတ်တော့ခမရတို့ပဲဖြစ်ဖြစ်ကျုပ်တို့ပဲဖြစ်ဖြစ်အရိယာမှမဟုတ်တာပုဒုစင်လေကျုပ်ပဲဖြစ်ဖြစ်ခမရတို့ပဲဖြစ်ဖြစ်ဇီဝရေးအစဉ်ပြေရင်ဘုရားရှင်ကိုကျင်တာအမှန်ပဲလေကျုပ်ပဲဖြစ်ဖြစ်ခမရပဲဖြစ်ဇီဝရေးအစဉ်ပြေဘုရားရှင်ကိုကျင်တယ်ဩဃာတဩဃာတအဆရှိတာမျိုးတွေကိုကျင်တယ်ဇီဝရေးအစဉ်မပြေကျင်တော့စိတ်ညစ်ရခမရတို့လက်လာပကတွေဇီဝရေးအစဉ်မပြေဘုရားရှင်မကိုကျင်တဲ့အခါလွယ်လွယ်ပြောရတဲ့အခါဖုံးကံနေလာတယ်ပေါ့ဗျာနော်ခရိုင်ရိုင်းဆိုတဲ့အခါခမရပဲဖြစ်ဖြစ်ကျုပ်ပဲဖြစ်ဖြစ်ဘုရားရှင်ကိုကျင်တဲ့စိတ်မရှိအိမ်တွင်းရေးပူဇီဝရေးအစဉ်မပြေလက်ပိတ်အောင်နှက်ကလှုပ်ထားတာမသိဟောအစင်မပြီးတော့ဘုရားရှင်မကိုချင်ဘုရားရှင်မကိုချင်တော့နတ်ပိတ်လာတော့မှဟောနတ်ကလွယ်လွယ်စရာကဥပမာကိုကြီးကျော်နေရထားပါတော့ဒီကောင်ကကိုပူအောင်လှုပ်ထားတာဘုရားပေါ်ထားတဲ့ကောင်ဝိဇာနဲ့တရားနဲ့ထားတဲ့ကောင်ဆိုစင်ကံပါလေရောအဲ့ဒီတော့နတ်ကိုင်းညဖြစ်သွားရောဟောကိုပစံနဲ့ကိုထားသေးတယ်ကိုတော့အတိုက်ခံပြီးမကိုးွယ်ကြပါနဲ့ခင်ဗျာမကိုးွယ်နဲ့လို့ပြောတာမဟုတ်ပါဘူးဗျာနော်ကိုပစံနဲ့ကိုတော့ကိုပြန်အလုံးမခံရပါစေနဲ့ဟုတ်လားကိုပစံနဲ့ကိုအမုန်းခံရတာတော်သည်လူချင်းမုန်းတာတော်သည်ဟောကိုပစံနဲ့ကိုပစံနဲ့ကိုွယ်ပြီးသူများကိုလည်းပူအောင်မလုပ်နဲ့ဒါမယ်ဆိုကိုွယ်မယ်ဆိုကိုွယ်တတ်အောင်ကိုွယ်ကြမကိုွယ်တတ်ရင်ရောမကိုွယ်ပါနဲ့ရပါတယ်ဆရာအိမ်မှာဆိုအိမ်တွင်းစင်မရှိပါဘူးဒါပေမဲ့ဆရာတို့ဟာလားဆရာကိုယ်တိုင်ခိုင်းတော့ဝင်ဖြစ်တဲ့တော့အိမ်တွင်းနဲ့ကိုဆရာကဟာမြို့တော်ရှင်နေတော်ရှင်အဆဆရာတလားကိုတစ်ခါတန်းစီသုံးလားကိုတစ်ခါတန်းစီဆရာမိခင်ကိုဆရာကလက်ဖက်ဆက်ခိုင်းပါတယ်နော်သူ့နယ်အတွင်းမှာနေတယ်ကို့နယ်အတွင်းမှာနေတယ်သူ့အိမ်တွင်းမှာနေတယ်ဒါကြောင့်ရှိတဲ့သဘောအနေနဲ့ဟာလားနတ်နယ်ငါမလဲစားကောင်းဘူးဟာလားဒါကြောင့်မလို့ရှိတဲ့အနေနဲ့တတ်တည်ပြုပြီး respect ထားပါတယ်ညွှန်ပါတယ်နော်ကိုမျိုးရှင်ဆိုတာလည်းရှိပါတယ်မင်းပြူရှင်ဆိုတာလည်းရှိပါတယ်ထို့အတွင်းအိမ်တွင်းဆိုတာလည်းရှိတယ်ကိုကြီးကျော်ဆိုတာလည်းရှိတယ်မင်းကြီးမင်းလေးအမေပုပ္ပအဆရှိတာမျိုးပုဂ္ဂိုလ်တွေမှန်တယ်မရှိပါတယ်ဒါပေမဲ့ကိုကိုွယ်တက်အောင်ကိုကိုွယ်ကြပါအကိုကိုွယ်မတက်တဲ့အခါခမရတို့ပတ်စံထားပြီးကိုကိုွယ်နေတဲ့ခမရတို့ပတ်စံထားဖြီးတော့ဟာလာဟိုခမရတို့ပတ်စံထားပြီးတော့ဆန္ဒလို့ဟာလာလုံနိုင်နေတဲ့ပုဂ္ဂိုလ်တွေပဲခမရတို့ပြန်တိုက်ပါစံကျင်ပါတယ်မပြောပါဘူးကျွန်တော်ပြောချင်တာကိုကိုွယ်မယ်ဆိုကိုကိုွယ်တက်အောင်ကိုကိုွယ်ကြပါဆိုတော့ဆရာပြောချင်တဲ့အချက်ဟာအဓိကဆရာမဆစ်ပေးချင်တာဟာကိုပစံနဲ့ကိုအလုတ်ခံရတာမျိုးကိုအပစံအကုန်ခံပြီးပြူစားခံရတာမျိုးတွေထပ်ဘာကြောင့်နှစ်တိုက်ဖြစ်သွားရတော့ဘာကြောင့်လက်ပိတ်သွားရောဆိုတာခင်ဗျားတို့လွယ်လွယ်နဲ့မသိနိုင်ရရရရှိတော့လည်းမပြောက်ဘာကြောင့်မှမသိလက်ပိတ်နေတယ်ဒီစမှာဆရာတော့သဘောမကျတော့တခုမှမတင်ပါဘူးနော်ရှင်သိတွေဟိုတချို့တွေကခေါ်သေးတယ်ဟာလားငဃဘုရားငဃဘုရားလေဘာငဃဘုရားတော့ဘုရားသရိစ္ဆာမဟုတ်ဘူးငဃယုံဘုရားဟာလားငဃပဲဘုရားလို့မွေဘုရားလို့မွေရဘုရားမဟုတ်ဘူးနော်ဘုရားကမွေကစောင့်ရှောက်နေရတာပါနော်ငဃဘုရားငဃဘုရားငဃဘုရားမဟုတ်ပါဘူး
နဂါကဝင်းရံနေတဲ့အတွက်နဂယုံနဂါကြီးကယုံပြီးထားတဲ့အတွက်နဂယုံဖရားပါနဂယံဖရားပါနဂရှုံဖရားဖြစ်ပါလိမ့်မယ်သူမဟုတ်ရင်အကြောင်းမျိုးနဲ့ဖြစ်ပါလိမ့်မယ်နဂါဖရားတွေကလာဖရားတွေမိချောင်းဖရားတွေနော်ဘာဖရားမှမဟုတ်ပါဘူးကျုပ်တို့ဖရားဟာလူစင်စစ်ပါနော်32ပုံမြမပြီ20နှစ်ပြီ6တက်အဘယ်4ပုံလူပုံ2ပုံပေါင်းရင်30နဲ့2ပုံနဲ့မှမဟုတ်လားဘုရားရှင်တိုင်းပွင့်တဲ့ပုံဟာ32ပုံနဲ့မှလူပုံပဲရှိတယ်ဒါကတော့ဆရာဒီကနေ့မှတိုက်ရိုက်ပြောချင်တဲ့အချက်5ချက်ဖြစ်ပါတယ်ခင်ဗျဆရာငယ်မိပါရီကာယဒုက္ခစိတ်ဒုက္ခနှစ်ပါးသောဒုက္ခနဲ့ပြည့်စုံပါစေမိမိတို့အလိုရှိအပ်သောတောင်းတအပ်သောကောင်းကျိုးလူအင်းဆန္ဒမှန်သမျှစိတ်ကနေတယုံနဲ့လူတိုင်းပြည့်လူတိုင်းရလူတိုင်းတနိုင်ပြီဘာသာအကျိုးဒါရဏအကျိုးတည်ဘူးနိုင်ပြီဟုတ်လားနိဗ္ဗာန်ကိုထောက်ခံကောင်းနေရောက်ပါလိမ့်မယ်